ပုံဆိုတာလဲကိုနဲ့အရင်ရင်းနှီးနေတဲ့အမတယောက်သူအရင်ကလည်းဒီလိုမျိုးဖားသားဗီဒီယိုလေးတွေအရင်အမြန်တင်နေသူတို့ဟိုအမြန်သူတို့လည်းမြန်ညောက်နောက်နေရာလေးသူတို့ပုံလေးကြည့်ရင်ကိုပါရှီရတယ်ပျော်ရတယ်အပျော်ရီကူးဆက်တယ်ပေါ့နော်ဘယ်တော့ပဲစိတ်ဆင်းရဲကြရှိသူတို့ဟာလေးကြည့်ရှီရတာပဲဆိုတော့အခုဒီ comment ဆိုတာလဲညီမနဲ့အရင်ရင်းနှီးတဲ့အမတယောက်ရဲ့ post မှာညီမချစ်လို့မပေါ်ရရင်ချစ်တယ်ရစင်ချစ်မှုကောင်းတယ်ရဆိုပြီးတော့ရေးလိုက်ရုံပဲဒါဘူးဘူးမှစော်ကားခြင်းလည်းမရှိလို့လောင်ပြောင်တာမျိုးလည်းမဟုတ်ဘူးဟိုမမကိုချစ်လို့မမစကားပြောပုံလေးကိုချစ်လို့ဒါလေးဘာလို့မှမပါဘဲမန်လိုက်တဲ့ comment လေးတစ်ခုပေါ့နော်အဲ့ဒါကြီးကတလောက်ကြီးကြည့်ကြတော့မယ်လို့လည်းတခါမှမထင်မိဘူးရင်းနဲ့စိတ်တည်ဘူးဘူးမှစော်ကားပုတ်ခတ်လိုခြင်းလည်းမရှိဘူးဆိုတော့ငါတော့ဘာလို့မှမရှိပါဘူးဟုတ်လရှိကမျက်ချက်ရုပ်ရှင်ထုတ်လုပ်ရေးနဲ့ညီမဗီဒီယိုကလေးနှစ်ကားရှေ့မှာရိုက်ထားတာရှိတယ်။နောက်ဒီရှေ့ဘက်ထဲမှာဆိုလို့ရှိရင်လည်းမျက်ချက်ရုပ်ရှင်ထုတ်လုပ်ရေးနဲ့ဒီဗီဒီယိုတွေကကြည့်ရတော့ဖို့ရှိတယ်ပေါ့နော်။ဆိုတော့ဒီကိုပေးတဲ့ဇမျိုးကြတော့ခုမှစူးစမ်းနေစေလူငယ်တယောက်ဖြစ်တဲ့ခါကျတော့ဟိုကစူးစမ်းပြချင်ပြီးမဲ့လည်းအခွင့်အရေးဆိုတာလိုတယ်လေ။ဆိုတော့အခွင့်အရေးပြီးပြီးသမျှကိုအကောင်းဆုံးကြိုးစားသွားပါမယ်ဆိုတော့ခွင့်ရရောကြိုးစားမှုရောကိုယ့်ဘက်ကရောကြိုးစားမှုရောရှိနေမှာပေါ့နော်။အဲ့တော့ခွင့်ရကိုစောင့်မြောက်ပြီးတော့အမြဲတမ်းကြိုးစားနေပါမယ်လို့တဲကျက်ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးပေါ့နော်ဒီနှစ်ထဲမှာယုံတင်မှုရှိမယ်ညီမတို့ဒါရိုက်ထားခဲ့တာလဲပြီးခဲ့တဲ့နှစ်တည်တဲ့ပေါ့နော် April လောက်ထ ියා ရိုက်ထားခဲ့တာအခုဒီနှစ်2018ထဲမှာယုံတင်မယ်လို့လဲကြားရတယ်ပေါ့နော်ဒီဇာတ်ကားကြီးอ่ะဆိုလို့ရှိရင်ဘာပြောတခြားပုံမှန်အများစုဇာတ်ကားအများစုနဲ့မတူဘဲနဲ့ခွဲထွက်နေတဲ့ဟိုဇာတ်မျိုးစားဖြစ်တဲ့ Adventure ပုံစံမျိုးဖြစ်တဲ့ Torrent စွန့်စားခန်းမျိုးဆိုတော့แท้မှဟိုဟိုစရုပ်ဟိုဆန်းဆန်းပြပြတခုခုတွေ့ရမယ်လို့ရာတာတခုခုအစ်စ်တွေ့ရမယ်လို့ညှောလင်းနေပေါ့နော်အဲ့တော့ဒီကားရုံတင်လို့ရှိရင်လည်းလာပြီးတော့အားပေးကြဖို့ရှင်တို့ရဲ့စူးစမ်းမှုအတိမတ်ပြွေးကြဖို့လည်းမေတ္တာရက်ခံပါတယ်